တရားရဲနဲ့ဖြစ်ကြပါစေလို့အားလုံးကိုຫນွေဥမေ channel ကနေမှတဖန်ပြန်လေးပြီးကြူဆိုပါရယ်ဒီနေ့ကတော့ကျမတို့ပထမအဦးဆုံးသတင်းအနေနဲ့ဒီလ24ရက်နေ့မှာကြိုးစင်တင်မဲ့ကျမတို့တော်လှန်ရေးပြည်သူ5ဦးအကြောင်းကျမအရင်ပြောချင်တာဖြစ်တယ်ဒီထဲမှာအမျိုးသမီးတဦးဖြစ်တဲ့မမျက်ဖြိုးပွင့်အမျိုးသား4ဦးဖြစ်တဲ့ကိုကောင်းပြည်စုံဦးကိုဆန်းလင်းမောင်ကိုကျော်ဝင်းစိုးကိုစေရဖြိုးဒီ5ဦးကိုအခုဒီလ24ရက်နေ့မှာကျိုးစင်တယ်မယ်ဆိုပြီးမှအခုဘောမကြီးကြေကြေလောင်လောင်ပြောထားတာဖြစ်တယ်မနေ့ကကျော်မျိုးမင်းပြောထားတဲ့စကားနှစ်ခုတစ်ခုကဗာလေဆိုလို့ရှိရင်အခု VOA ဖာရမနဲ့တူတဲ့ VOA လို့ပြောတယ်နော်တိုင်းဖြတ်ပြီးဖြတ်တဲ့အဖြတ်သမားမီဒီယာဖြစ်တဲ့ VOA ကအခုရေးပေးတဲ့လောက်ဖြစ်နေတဲ့အချိန်မှာဒီမေကိုမင်းရတာလားလို့သူပြောတယ်။ဒီဆိုလို့ရှင်ဒီလောက်ဒုက္ခရောက်နေတဲ့အချိန်မှာဘာကြောင့်မို့ကျိုးစင်တင်ဖို့ခမရတို့စီစဉ်တယ်လဲ။ဒီနေ့လောကကြီးထဲမှာရှိတဲ့တတဝတက်ရှိသရိဆန်ဒီကိုတောင်ကျမတို့ကကိုယ့်ရဲ့ရက်မြတ်တွေကိုယ့်ရဲ့အခါတွေမှာဆိုလို့ရှင်သရိဆန်တောင်မတတ်ဘဲနဲ့ကိုကအသက်ချမ်းသာပေးတယ်။သူတို့စစ်ခွေးတွေဟိုတခါတော့ကလည်းပဲငါးတွေလွတ်တယ်ငါတွေကိုကြောင်မှသူတို့ကလွတ်တယ်ငက်တယ်လွတ်တယ်နော်ဒီဆိုလို့ရှိရင်ဒီနဲ့ငါတွေသရစ္ဆန်တွေကိုတောင်တလောက်ကျင်နာတတ်ရင်သရစ္ဆန်တဲ့ပုံမွန်မြတ်တဲ့လူကိုကြတော့နင်းတို့ဘာလုပ်ကြတယ်လဲအခုဟိုတခါတော့ကကိုကိုကိုရဲ့ဖုံးကြီးကိုတတ်တဲ့စစ်ခွေးတွေကိုကြတော့ခွလွတ်ပါလို့ပြောတဲ့ကဒုံတီရကူကဒုံသူများကျွေးလို့စားပြီးမှအကောင်ကိုမမြင်ကို့ဘာသာကိုနင်းချေတဲ့ကတုံးကိုနဲ့တန်းတူဖြစ်တဲ့ဖုံးကြီးကိုတတ်ရင်တောင်မှနာကျင်ချင်းမရှိဘဲနဲ့ခွလွတ်ပါလို့ပြောတဲ့ကတုံးကဒီနေ့ဘာကြောင့်မို့ဒီလူ၅ယောက်ကိုကျူးစင်တင်မဲ့အခါမှာသူဘာကြောင့်စကားမပြောတာလဲဒီစစ်သားတွေကိုတောင်ခွလွတ်စေချင်ရင်ဘာကြောင့်မို့ပြည်သူတွေစီကနင်းသိမ့်ထားတဲ့အာဏာကိုနင်းပြန်ပေးပါလို့မပြောရဲတယ်လဲဒါကနိဗ္ဗာန်အကြောင်းကိုဟောတဲ့ကတော့လာအခုနင်းတို့ကိုယ့်ရဲ့ဘာသာအဖြစ်တော်လကောင်းဘာသာရေးအဖြစ်လည်းကြည်လိုက်ပါနော်မနေ့ကအကျော်မျိုးမင်းဘာပြောတယ်လဲဒီအကျန်းဖက်သမားတွေကိုတတ်တာဟာကို့တူရတယ်လို့ပြောတယ်နော်ဒါကြောင့်မို့နင်းတို့ကလူတွေကိုလိုက်တတ်နေတာလားနင်းတို့ကို့တူလို့ချင်းတို့ဒီနဲ့ရေဘဲမှာလဲလူကိုမကူညီဘဲနဲ့နင်းတို့ကပါဇက်ကတရောင်းစားလိုမျိုးပဲပက်ဆန်လိုက်တောင်းနေတာနော်ရေမရှိတဲ့နေရာမှာကျတော့နင်းတို့လေရင်နဲ့ဘုံကျဲပြီးမှလူတတ်နေတာဒါကနင်းတို့ကကို့တူလုံနေတာလားဒါကြောင့်မို့ဘာသာရေးကို့ရဲ့ယုံကြည်ချက်ဖြစ်တဲ့အတွက်တိတ်တော့မပြောချင်ဘူးဒါပေမဲ့နင်းတို့ဒီတစ်ခါပြန်ကျိုးစင်တင်ပြီဆိုလို့ရှင်တော့ကျတော့တော့ကယူးယူးတော်လိုက်ရေးတော့မို့နာကြည့်ပြီးကျမတို့မြန်မာနိုင်ငံဟာနာကြည့်တဲ့တိုက်ပွဲဖြစ်သွားလိမ့်မယ်ဘလောက်ထိနာကြည့်တယ်လဲဆိုကျမတို့ဒီတော်လိုက်ရေးပြီးသွားခဲ့ရင်တောင်မှနင်းတို့ဘောမြမဘောမျော်ဒီရဲ့ကြံခဲ့တဲ့တာသမီးတွေကိုတောင်ကျမတို့ကလွတ်မှာမဟုတ်ဘူးနော်နင်းတို့ရဲ့ဆွေစဉ်မျိုးဆက်ကိုတောင်ကျမတို့ကရှာပြီးမှဒုက္ခပေးတော့မှာဖြစ်တယ်။ကျတော့ပြည်သူတွေဒီနဲ့ကျမတို့အလုပ်တစ်ခုကိုထပ်ပြီးမှလုပ်ဆရာလို့လာပြီနော်။ဆိုတော့ဘာလုပ်ရမလဲဆိုတော့ကျမမပြောတော့ဘူး။ဒီနဲ့ကျမတို့တော်လန်ရေးမိသားစုတွေအားလုံးတည်တဲ့အတွက်ကြောင့်ဒီအခုကျေပွင့်ငါးပွင့်အတွက်ကျမတို့လုပ်ဆရာကျမတို့စဉ်းစားပြီးလုပ်မဲ့အချိန်ဖြစ်ပြီလို့ပဲဒီလောက်ပဲပြောချင်တယ်နော်။ဒုတိယအနေနဲ့ကကျမတို့ဒီ19ရက်နေ့တုန်းကကျမတို့ကချင်ပြည်နယ်ရွှေကိုမှာ10ရက်ကြာနားထားတဲ့ခွေးစစ်တင်ဘောကို19ရက်နေ့မနက်8နာရီမှာမနက်8နာရီမှာရွှေကိုကနေသူတို့ဘမောကိုတွားဖို့ရန်အတွက်ထွက်လာကြတာဖြစ်တယ်ဆိုတော့သူတို့ထွက်လာတဲ့အခါမှာရေးမွန်ဆိုတဲ့ယူဟာကိုရောက်တဲ့အခါမှာကချင်တပ်မတော် KIA နဲ့ပူပေါင်းတပ်တွေကတော့တင်ဘော50နော်အရှိကတစည်းကလည်းပဲလုံချုံရေးယူထားတဲ့တင်ဘောဖြစ်တယ်နောက်ကတင်ဘောကလည်းပဲလုံချုံရေးယူထားတဲ့တင်ဘောဖြစ်တယ်ဒါကြောင့်အရှိတင်ဘောနဲ့အနောက်တင်ဘောကိုပြစ်ခတ်လိုက်တာအဲ့မှာပြစ်ခတ်လိုက်တော့ဒီလုံချုံရေးယူထားတဲ့တင်ဘောနစည်းကပြတ်သွားတယ်ပြတ်သွားတဲ့အတွက်ကြောင့်သူတို့ကနောက်ဆုတ်လာတယ်နောက်ဆုတ်လာတဲ့အခါမှာကျတော့ကျတော့ကချင်တပ်မတော် KIA နဲ့ပူပေါင်းတပ်တွေကရွှေကိုကန်းကိုကတ်ခွင်လုံးဝမပေးဘူးလုံးဝကတ်ခွင်မပေးဘဲနဲ့သူတို့ကိုဆက်လက်ပြီးပြစ်တာဒီတဲ့အတွက်ကြောင့်သူတို့ကဆက်ပြီးမှစ조사ပြီးတော့ဗမောကိုပြန်မှသူတို့ဆန်တက်ဖို့အတွက်သွားတာဒုတိယမြစ်ချင်းလဲရောက်ရောပြန်ပြစ်ခတ်လိုက်ရောအခုသူတို့ကကန်းနဲ့မကတ်နိုင်ဘူးပြီးလို့ရှိရင်သူတို့ကအခုရေထဲမှာပဲ
တဝဲလေလေနဲ့ဖြစ်နေတာဖြစ်တယ်ဒါကိုကျတော့ကချင်တမတော့ KIA နဲ့ပူပေါင်းတတ်တဲ့ကိုအရန်ကျေးဇူးတင်တယ်ဒီနေရာကနေမှအားလုံးကိုဂုဏ်ပြုတယ်နော်ကချင်တရင်ကိုပဲကျွတ်ဆက်လက်ပြီးတင်ပြချင်တယ်အခုကျမနဘေးနားမှာရှိတဲ့ဒီခွေးနှကောင်ကတော့ဆက်နေရနေတုန်းကဖကန်ဆိုင်တော်ရဲစခန်းကိုတင်ပိုက်လိုက်တဲ့ထဲမှာပါသွားတဲ့ခွေးဘဝထပ်ပြီးပြောင်းလဲသွားတဲ့ခွေးနှကောင်ရဲ့ပုံဖြစ်တယ်ဒီမှာကြည့်ကြမယားတွေမိခင်းတွေဘလောက်အထီးဒီစခွေးတွေကပက်ဆက်တလေဆိုလို့ရှိရင်ဖကန်ဆိုင်တော်တွေမှာဆေးသမားတွေရှိတယ်နော်ဘိန်းစားတွေရှိတယ်အိမ်တဲ့အိမ်ကိုရှို့လို့ရှိရင်1000ပေးတဲ့အတွက်ကြောင့်ဒီဆေးသမားတွေဟာဒီသူတို့ရဲ့မွေးရဲ့ဆေးဝါးကိုသုံးဆွဲချင်လာတဲ့အခါမှာဘာလို့ဖို့လဲသူတို့ဝန်မလဲတာဖြစ်တယ်။ဒါကြောင့်ဒီအယောက်40ထဲမှာခွေးနဲ့အတူတူပဲဘိန်းစားတွေရဲ့ဝန်ခံချက်အားဖြင့်သိရတာဖြစ်တယ်။ဘလောက်အထိရိုင်းဆိုင်တဲ့ခွေးတွေသရီးဆန်တွေဖြစ်တယ်လေဆိုတာ။ဒါကြောင့်မို့လဲအခုခဏတုန်းကလည်းပြောပြီးပြီလူတက်ရတောင်မှကုတူရတယ်လို့ဆိုကြသေးကတော့ကို့ဖန်နဲ့ကိုပဲစဉ်းစားကြလိုက်တော့နော်နောက်ထပ်တရင်တပုတ်အနေနဲ့ဗီဒီယိုနောက်တပုတ်ကိုကြည့်ရအောင်နော်ကျွန်တော်အဲ့တော့ဒီနေရာမှာမေးကြည့်နေတာပေါ့နော် EO ရဲ့သဘောထားကဘယ်လိုလဲလို့ကျွန်တော်ကမေးနေတာ KIA ရဲ့ခေါင်းဆောင်တွေကွန်မော်တို့ဂမ်ရှောင်းတို့အင်မလာတို့ခမအဲ့လူတွေဆေးရမွေးတွေစုတ်ပြတ်တာစားစရာစားစရာမရှိတဲ့လူတွေထင်လားအဲ့လူတွေရဲ့ချမ်းသာကြွယ်ဝမှုကလေမြန်မာပြည်ကဒုတိယဒဏ်စာတထည်ကြီးတောက်ကချမ်းသာမှုထက်မလျော့ဘူးအဲ့လောက်ချမ်းသာတယ်ဘာနဲ့ချမ်းသာလဲဆိုတော့မွေးရေးဆေးဝါးနဲ့ချမ်းသာတယ်တစ်တဲ့ချမ်းသာတယ်ကြောက်နဲ့ချမ်းသာတယ်အဲ့၃မျိုးနဲ့ချမ်းသာတယ်ပင်စပွဲတွေနဲ့ချမ်းသာတယ်။ဒါဖုံးကြုံလို့အုပ်စုတွေ။အဲ့ဒီကောင်တွေရောမချမ်းသာဘူးလား။ဟာခင်ဗျအဲ့ဒီကောင်တွေလည်းပတ်ပတ်ဆက်ချမ်းသာတယ်။ production ဘယ်လောက်ချမ်းသာလဲ။ခင်ဗျရွမ်းတန်းယာကြီးချမ်းသာတယ်။ဝါပောက်ယူချမ်းတို့အုပ်စုရောမချမ်းသာဘူးလား။အာခင်ဗျပောက်ယူချမ်းတို့ရဲ့ဆက်ချမ်းသာတာပေါ့။ခင်ဗျမြန်မာပြည်ကနံပါတ်1တထည်ချက်တဲ့ဆယ်သားဘက်ကချမ်းသာတယ်။မိုင်းလန်ဆိုင်လင်းရဲ့တာဦးထိန်လင်းမဟုတ်တော့အုပ်စုအဲ့ဒီအုပ်စုမချမ်းသာဘူးလား။အာခင်ဗျလည်းဗျာချမ်းသာတာမှရဲ့ဆက်ဆက်တချို့ကရင်အုပ်စုတွေဖိုင်းထဲမှာတော့73စီဆိုင်ပိုင်းတဲ့တထည်တွေရှိတယ်ဗျာ။တရားဘက်ကကောင်းတယ်ရောချမ်းသာတာပေါ့ခင်ဗျာတိမ်မုံစိမ်မုံ၄၅၆တိမ်ခွန်းတိမ်ကချမ်းသာတယ်ကောင်းတယ်အများကြီးပဲထွန်းမြန်နိုင်ရှယ်ပဲခင်ဗျာထွန်းမြန်နိုင်ဒေါ်လာနဲ့ပြောမလားယွမ်နဲ့ပြောမလားချမ်းသာတယ်သူကထွန်းမြန်နိုင်ပိုင်ဆိုင်မှာဒေါ်လာတန်းရာချီရှိတယ်ချင်းကောင်းဆောင်တွေလည်းတိုင်းတာတခုချမ်းသာတယ်အနှိမ့်ဆုံးမချမ်းသာဘူးဆိုတော့ဒေါ်လာဆယ်သန်းအထက်ချမ်းသာတဲ့ကောင်းကြီးကြီးပဲဒါပေမဲ့အဲ့ဒီလူတွေဒေါ်လာတစ်ထောင်လူတာမြင်ဘူးလားပြောတော့သူတို့ကပြည်တော်စုအာနိုင်ငံတော်ကြီးစစ်အာဏာရှင်ချုပ်ငင်းကြီးပြည်သူလူထုကိုဘယ်လိုကာကွယ်ဆောင်ရွက်ဖို့ဆိုလို့အကြီးကြီးတွေပြောခဲ့ကြတယ်အဲ့ဒီခေါင်းဆောင်တွေဒေါ်လာလူတာတွေ့ဘူးလားကြားဘူးလားမြင်ဘူးလားကျွန်တော်တို့မတွေ့ရသေးဘူးကြားလည်းမကြားဘူးမြင်လည်းမမြင်ဘူးမလှုပ်ဘူးခင်ဗျလူဖို့လည်းတစ်ချက်တောင်စိတ်ဝင်စားဘူးတို့ကတို့ကတို့လူမျိုးကလွယ်ရည်ချန်တဲ့လူမျိုးပုံမှာတစ်ချက်တောင်စရာစိတ်မရှိဘူးကိုကျိုးစီဝါကြောင့်မစင်စားပဲလာလောက်ခဲ့ငင်းငင်းရတာကြားပြီကိုကျိုးစီဝါကြောင့်စင်စားနေလို့အထိုင်ဘက်ကစင်စားနေလို့ဘရောမရတာဒါပေမဲ့ UN ကတော့သူ့အနေနဲ့ရန်ပုံငွေနဲနေသေးလို့သူမလူနိုင်မှသေးဘူးလူဖို့နည်းနည်းလေးတို့မှာခက်ခဲရှိနေသေးတယ်ပေါ့ဗျာလူတော့လူမယ်ပေါ့အဲဒါပေမဲ့ရန်ပုံငွေနဲနေလို့ရန်ပုံငွေနဲနေဆိုအေးပေါ့လေဘင်္ဂလီတွေတော့ဆိုလို့ရှိရင်တော့ American တို့ဘာလို့ဆိုဒေါ်လာ Sterling 560ပတ်ခနဲ့ပတ်ခနဲ့လှူတာကျွန်တော်ဟာဖြတ်ခုတ်တင်နေတဲ့ TikTok တွေ YouTube တွေအခြား Telegram ဟာဒီမှာအောက်ဒီမှာတော့ comment တွေပေးကြတာတွေ့ရတယ်အဲ့မှာတော့အာမင်းအောင်ဒီလူချက်အကုန်လုံးလည်းရုပ်လိုက်လို့နာမင်းအောင်ဘယ်လောက်လှူလဲတဲ့ကျွန်တော်လုပ်နေတယ်ခင်ဗျားတို့ကျွန်တော် like ပြီးတော့ပြောနေမှာမဟုတ်ဘူးမပူတဲ့ကျွန်တော်တို့လုပ်ဖို့ရှိပြီးသားခင်ဗျားတို့ပြည်သူလူထုဝိုင်းပြီးတော့ထည့်ထားတဲ့ပတ်စံတွေရှိတယ်ကျွန်တော်အချိန်ကားတစ်ခုစောင့်နေပြီးဘာလိုအပ်တာလဲသိချာအသေးစိတ်လေးတာတယ်ဘာဆိုကျွန်တော်နိုင်တာသေးသေးလေးလေးသေးသေးလေးနိုင်နိုင်မလို့သေးသေးလေးနဲ့စစအခုဒီ video ထဲမှာကျွန်တော်တို့ကြားရတဲ့အတိုင်းပဲနော်ကျွန်တော်တိုင်ရင်သားလက်နဲ့ gain တွေကိုဘလို့ချမ်းသာတယ်လဲဘလို့ချမ်းသာတယ်လဲဆိုတာကိုသူ့ရဲ့အတင်းပြောတဲ့ channel ကနေမှထုတ်ပြောလာတာဖြစ်တယ်သူဘလို့မနာလို့တယ်လဲဆိုတာကိုသူဖော်ပြတာဖြစ်တယ်ဆိုတော့အခုသူဒီလောက်ထိဖွင့်ပြောလာပြီဆိုမှတော့အခုကျွတ်တိုင်ရင်သားလက်နဲ့ gain ခေါင်းဆောင်အကြောင်းနဲ့သူတို့ဘောမနေတဲ့ခွေးရဲ့အကြောင်းနဲ့နှမျိုးကိုကျမတို့ရှင်ပြမနားထောင်ကြည့်ရအောင်နော်ကျွတ်တိုင်ရင်သားခေါင်းဆောင်တွေဟာဆိုလို့ရှိရင်တက်မျိုးရိုးစွန့်ဆက်ချမ်းသာလာတာဖြစ်တယ်ကိုအိမ်နဲ့ကိုချန်နဲ့နေလာတာဖြစ်တယ်။နေ့အချက်ကျတော့တယင်တာကောင်းဆောင်တွေဟာအုံနောက်ရှိတယ်။အားလုံးကဘွေရပြည်သားဖြစ်တဲ့အနည်းဆုံး college ပြီးသွားတဲ့လူတွေဖြစ်တယ်။တတိယကျတော့တယင်တာကောင်းဆောင်တွေနေတဲ့နေရာဟာတယန်ဇာတထက်တဲ့ပြည်နယ်မှာဖြစ်တဲ့အတွက်ကြောင့်ကျမတို့တယင်တာကောင်းဆောင်တွေကချမ်းသာကြတယ်။ပြီးလို့ရှိရင်နောက်ဆုံးနေနေကကျမတို့တယင်တာကောင်းဆောင်တွေဟာတမာအားဇီဝကြကြနဲ့ရှားထားတဲ့အတွက်ကြောင့်သူများရဲ့မျက်ရည်နဲ့မရောတဲ့ငွေကြေးရဖြစ်တဲ့အတွက်ကြောင့်နစ်ကြရှဲခံတယ်အခုနင်းတို့ရဲ့ဘောမတွေအကြောင်းပြပြောမယ်သူ့ရဲ့လေးပေသုံးလက်မရဲ့ချမ်းသာမှု तू ပြောရဲသလားပြောကြည့်လိုက်လေဘေကပက်ဆန်နဲ့အရင်အနေလို့ပြီးမှချမ်းသာလာတယ်အခုမင်းအွန်လိုင်းဆိုတဲ့နင်းတို့ရဲ့ဂျဘူးကောင်ကအိမ်မရှိဘူးဟိုမှာတနစ်နနစ်နဲ့ဒီမှာတနစ်နနစ်နဲ့ပြီးမှကြီးလာခဲ့တဲ့ခွေးဖြစ်တယ်နင်းအချက် college first year ပဲတက်တာဖြစ်တယ်စကင်ညာဆိုရဲလေကားတောင် तू မတက်ဖူးတလို့ចောင်းစကင်ညာရဲ့စအုပ်တောင် तू မကင်ဖူးတယ်ဘူးမြင်းတောင်မမြင်ဖူးတဲ့ခွေးဖြစ်တယ်
ပညာရဲ့ချင်းနဲ့မတတ်ဘူးအာနာယူဖို့လို့ပဲတတ်တယ်အခုတောင်မှ तू အာနာယူလို့ကျတော့မြန်မာနိုင်ငံမှာကမောက်ကမဖြစ်ကုန်တယ်မဟုတ်ဘူးလားစည်ရဲကျမ်းမာရဲ့စီးပွားရဲ့ပညာရဲ့လူမှုရဲ့ဘေးနေရာမှာများကောင်းမွန်နေတာရှိတယ်လားသူကိုယ်သူကတာလေအာနာယူနေတာစာလဲမတတ်เนาะသူများနိုင်ငံမှာလေပတ်စံချမ်းသာတဲ့လူကပဲတမတာဖြစ်ပိုင်ခွင့်နေရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်ကို့မှာဆင်းရဲတယ်ဆိုလို့ရှိရင်သူများငွေကိုတကယ်လောဘကြီးမှကြောက်တဲ့အတွက်ကြောင့်ချမ်းသာတဲ့လူကချမ်းသာတဲ့အလုပ်ပဲလုပ်လို့ရတယ်။ဘာဖြစ်လို့လဲဆိုကျွန်မဥပမာတစ်ခုပဲပြောမယ်နော်။ကျွန်တော်ဥပမာပြမှာဆိုလို့ရှိရင်အရင်တုန်းကအခုပြောတာမဟုတ်ဘူးနော်။အရင်တုန်းကဆိုလို့ရှိရင်ချမ်းသာနဲ့ဆင်းရဲတောင်မယူကြဘူး။ကွာဟမှုတည်းဖြစ်တဲ့အခါမှာအများကြီးကွာဟတယ်နော်။အသွေးအမြင်အစာအတော့အနေအထိုင်မနာလိုခြင်းငွေတွေကိုအတကုံလိုခြင်းတဲ့အတွက်ကြောင့်ဆင်းရဲသားတွေနဲ့ချမ်းသာတဲ့လူတွေကမယူကြဘူးထိုနည်း၎င်းပဲနိုင်ငံတော်ထဲမှာလည်းပဲဆင်းရဲသားကခေါင်းဆောင်ဖြစ်လာတဲ့အခါမှာနိုင်ငံတော်ရဲ့ပတ်စံတွေကိုမနာလိုလာတဲ့စားချင်တဲ့ကိုမြေသားစုအတွက်ဆိုပြီးမှငါဆိုတဲ့စိတ်တက်နဲ့ဖြစ်လာတဲ့အတွက်ကြောင့်သူများနိုင်ငံမှာပတ်စံမရှိလို့ရှင်နိုင်ငံရဲ့ခေါင်းဆောင်ဖြစ်လို့မရဘူးအခုမင်းအွန်လိုင်းကိုပဲကြည့်အိမ်တော်မရှိတဲ့ခွေးကဒီနေ့ခေါင်းဆောင်ဖြစ်ချင်တဲ့အခါမှာသူများကိုဘလို့လုပ်တယ်လဲနော်ဒီလောက်ပဲပြောမယ်ပြလို့ရှိရင်အခုရေဘေးမှာတဲ့ဒီကျမတို့လက်နဲ့ကင်တော်လန်ရေးဒီကမကူညီဘူးတဲ့နင်းမလို့အုံအောင်မရှိတဲ့စကားနဲ့နင်းပြောတယ်ဒီနေ့ကျမတို့ကနင်းတို့ကိုကူညီရလောက်အောင်နင်းတို့နဲ့ငါတို့ကမဟာမိတ်ဖွဲ့ဒီမှာမဟုတ်တာနင်းတို့တခြားပြည်နယ်ဒီမှာရေကြီးတော့ကနင်းတို့တပြားတစ်ချက်ကူညီခဲ့တလားဒီလိုပြောလို့ရှိရင်ကျမပြည်သူတွေကိုမဆာနာလို့မဟုတ်ဘူးနော်ပြည်သူတွေနားလည်ဖို့ကတိချက်အခုသူခဏတော့သူပြောသွားတဲ့အထဲမှာသူပါပြောလား UN ကနေတောင်မှပတ်စံမရှိတော့မကူညီနိုင်ဘူးလို့ညင်းလိုက်တယ်တဲ့ဒါကိုသူဘာထပ်ပြောသေးလဲရိုဟင်ဂျာတွေဒုက္ခရောက်တော့ကားတဲ့ပတ်စံတိမ်တောင်ပေါင်းများစွာတခါလဲလူတယ်တဲ့လူမှာပေါ့နင်းတို့ကိုနာကစ်တော့ကလည်းကူညီခဲ့လိုက်တယ်အဲ့စားတွေဘာလုပ်လိုက်သလားတခိုးတွေပဲတိမှာပေါ့ဆိုတော့ကျမဒီကိစ္စနဲ့ပတ်သက်မှကြွရှိရှိဝဲဝဲမပြောတော့ဘူးကျမပြောလို့ရှိရင်ကျမပြစ်ဖြစ်နေမယ်ဒါကြောင့်ကြွဗီဒီယိုတစ်ပုဒ်ကိုကြည့်ရအောင်ဒီဗီဒီယိုထဲမှာအသေးစိတ်ပါတယ်နော်ဒါကြောင့်ဗီဒီယိုနားထောင်ကြည့်ရအောင်ဖြစ်စဉ်လေးကိုအရင်နဲ့မှစိတ်မကောင်းဖြစ်လို့ကျွန်တော်ပြန်ပြီးတော့တင်တာပါခင်ဗျနော်ကျွန်တော်တို့တကုန်းနေပြီးတော့ရဲ့အရှိဘက်တောရွာလေးတွေမှာရေမြုပ်ပြီးတော့နင်းနာဆုံးရှုံးသွားတဲ့ရွာပါလုံးကျွတ်ရေနောက်ပါသွားတဲ့ရရွာတွေအတွက်ဆိုပြီးတော့မှမန္တလေးပြည်ဦးလွင်လာရှိုးမူဆယ်ဘက်ကနေပြီးတော့ကားအစီပေါင်း30စာနာရိတ်ခအပြည့်အစုံဝေစာအပြည့်အစုံနဲ့မြန်မာကျပ်ငွေ3,000ကိုရရွာပြန်လဲထူထောင်ရေးလမ်းနေပြည့်သီးသွားတဲ့ဟာကိုပြင်မယ်အိုးရင်ပြည့်စည်သွားတဲ့ကိုပြန်လဲပြီးတိဆောက်ပေးမယ်ပေါ့နော်အဲ့ဒီအတွက်မြန်မာကျပ်ငွေ3,000နဲ့စာနာရိတ်ခကားအစီပေါင်း30ကိုလာပြီးတော့လူတန်းထောက်ပံ့တာပေါ့နော်အဲ့ဒီလူတန်းထောက်ပံ့မှုကိုအလှူရှင်တွေရဲ့နာမည်နဲ့မလုပ်ရဘဲနဲ့သူတို့ရဲ့နာမည်နဲ့ပဲလုပ်ရမယ်ဆိုပြီးတော့မှတောင်းဆိုလိုက်တယ်ပေါ့နော်လူဝင်နဲ့လူရှင်တွေကသူတို့နာမည်နဲ့တက်ပြီးတော့သူတို့နာမည်နဲ့တက်ပြီးတော့ရရတို့ပြန်လဲထူထောင်ရမှာဆိုရင်မလူတော်ဘူးဆိုပြီးတော့ပတ်စံလဲပြန်ယူသွားတယ်သူတို့တည်လာတဲ့ကာစီပေါင်း30အပြည့်ကိုလည်းပြန်ပြီးတော့တည်သွားခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြည်သူတွေမှာအရန်နဲ့မှဆုံဆုံနှင်နာရတယ်သိလားဒီခွင့်ရေးမျိုးဆိုတာရခဲ့ပြီချင်းပဲသိလားတချို့လူရှင်တွေဆိုရင်ကာလန်တချို့မှာပဲလိုက်ပြီးတော့လှူလာတွေ့ရတယ်တချို့ကြေးတဲ့ဒေသတွေနော်ဒီမီဒီယာမရောက်တဲ့နေရာတွေနော်လှူဒန်းတဲ့လူရှင်တွေမရောက်တဲ့နေရာတွေမှာဆုံဆုံသွားတဲ့နှင်နာဆုံဆုံသွားတဲ့ရရတွေအများကြီးရှိတယ်စတော်မီပြည်မှာရွာတွေအများကြီးရှိတယ်မျိုးလားအရှိဘက်မှာလည်းအများကြီးရှိတယ်ဆွာရဲ့အရှိဘက်မှာလည်းအများကြီးရှိတယ်အဲ့ရွာတွေကိုစစ်တပ်ကနေပြီးတော့ပြည်သူလူထုကကူညီပံ့ပိုးခွင့်ကိုအကုန်လုံးပိတ်ပင်လိုက်တယ်။ဘာကြောင့်ပိတ်ပင်လိုက်လဲဆိုတော့စတော်မီအရှိဘက်ကနဲ့စတော်မီအနီးတစ်ဝိုက်မှာနေတဲ့ရရွာတွေအမဲရောက်နေမြဖြစ်သတ်မှတ်လိုက်ပြီးတော့ပြည်သူလူထုရဲ့ကူညီထောက်ပံ့မှုကိုလုံးဝပိတ်ပင်လိုက်တယ်။အဲ့တော့အဲ့နေပြည်တော်ရဲ့အရှိဘက်တွေတပ်ကုန်းရဲ့အရှိဘက်တွေကျွန်တော်တို့တကြောလုံးပေါ့ဗျာမြစ်ကန်းပေးမှာနေတဲ့ရရွာတွေအားလုံးဟာကြားနေပြည်သူတွေလည်းပါတယ်စစ်တပ်ကိုထောက်ခံနေတဲ့လူလည်းရှိတယ်အနီကိုထောက်ခံနေတဲ့လူလည်းရှိတယ်အားလုံးကိုအမရောက်နေမြန်မာနေတဲ့လူဖြစ်တဲ့အတွက်အကန့်ကြီးတခုလိုထားပြီးတော့ကူညီပံ့ပိုးခွင့်ကိုပိတ်ပင်လိုက်တာတော့ဒါစစ်တပ်အနေနဲ့လုံးဝမတရားဘူးလို့ကျွန်တော်အနေနဲ့ရှုံးချတယ်ပြစ်တင်တယ်ဒီချိန်မှာပြည်သူလူထုအားလုံးစိတ်စိတ်နီနီဝါဝါပြပြဒုက္ခရောက်နေတဲ့ချိန်မှာခမရကအစိုးရတရားဖြစ်နေတဲ့အတွက်ငါတို့ပြည်သူဒီပေါ်ငါတို့ဘယ်လိုကူညီဆောင်ရွက်ပေးရမလဲဆိုတော့စိတ်နဲ့ပဲခမရကြည့်ရမယ်အစိမ့်မလို့အနီမလို့အဝါမလို့ပြာမလို့ဆိုတာခမရမှမရှိရဘူးတကယ်ပြည်သူလူထုကိုမေတ္တာတရားနဲ့အုပ်ချုပ်တဲ့အစိုးရဆိုရင်ပြည်သူလူထုပေါ်မှာမေတ္တာထားရမယ်။နောက်သူတော်သူကောင်းကောင်းမကောင်းကောင်းကိုပြုတ်တဲ့ကံကိုပဲအကျိုးပေးမှာ။ခမားဘက်ကစေတနာမှန်ခဲ့ရင်ခမားကိုပြန်ပြီးပြည်သူလူထုကရှစ်မှာထောက်ခံမှာလေးစားသွားမှာ။ခမားဒီခွင့်ရေးကိုအဆုံးချုပ်ခံပြီးကိုလူကိုမလူနဲ့ဒီလူကိုတားမြစ်နဲ့ဒီလူကိုပိတ်ပင်နဲ့ပြည်သူလူထုကိုခမားတတ်တတ်မဲ့ဒုက္ခရောက်အောင်ရွေချက်ရှိရှိနဲ့ခမားကိုလှုပ်တာ။
ဘောရုံးစုံမထုံးပြောလိုက်တဲ့စကားတလုံးဂရတိမှတ်မိသေးတယ်မင်းတို့ပြည်သူလူထုတွေငါတို့ခလုတ်တစ်ချက်နှိပ်လိုက်ဘာဖြစ်သွားမလဲဆိုတာခမောက်ရေတကားတွေခလုတ်တစ်ချက်နှိပ်ပြီးခမောက်ပြည်သူလူထုဒုက္ခပေးပလိုက်တာအသက်ငယ်လေးတွေရောအသက်ကြီးတွေရောအိုးအိမ်တွေမှာကတော့ဆုံးရှုံးပျက်စီးပြီးတော့ပြည်သူလူထုဒုက္ခရောက်သွားမှငါတို့စစ်တပ်ကမတော်လှန်နိုင်မှမဆန့်ကျင်နိုင်မှဆိုပြီးခမောက်ရေချက်ချင်းချင်းနဲ့လောက်တာဒါပေမဲ့ပြည်ပအသီးသီးနိုင်ငံတည်တည်ရနေခမောက်တို့လူထမ်းထောက်ပံ့တဲ့ဟာကိုလည်းပိတ်ပင်တယ်အခုကိုမြန်မာနိုင်ငံပြည်တွင်းတွေကလူတွေလာတဲ့အဲ့တော့အလူရှင်တွေကအများသူကပူပေါင်းထားတဲ့ပစ္စည်းတွေလေဗျာတယောက်ထဲလူထားတဲ့ကိစ္စမဟုတ်ဘူးသိလားမန္တလေးတို့ပြည်ဦးလေးတို့လာရှိုးတို့မူဆယ်တို့ကနေပြီးတော့ပြန်လဲကွန်ကြီးထောက်ပံ့နေပါတယ်ဆိုတဲ့ဟာကိုသူတို့ညမယ်လိုချင်ပါဗောခင်ဗျားတို့ကဘာမှမလူလဲမလူဘူးလှုပ်လဲမလှုပ်ပေးပဲနဲ့စစ်တပ်ကနေပြီးတော့လှုပ်ပေးပါတယ်ဆိုတဲ့အမိနာမတက်ပြီးမှအဲ့လူကိုလက်ခံရမယ်ဆိုပြီးတော့အခုအဲ့ဘက်ကနေကန်နေရလူတွေဆိုလုံးလုံးကိုဒေါသတပုံထားနေတာခင်ဗျားတို့ကြောက်လို့သာမပြောရတာပဲရှိတယ်ဒါပြည်သူကနေပြည်သူထံပြန်ပြီးလူတဲ့ကိစ္စကိုခင်ဗျားတို့ကခင်ဗျားတို့နာမည်တက်ပြီးတော့ခင်ဗျားတို့နာမည်နဲ့ပဲဒီလမ်းမဆက်တော်ရေးပြန်ပြီးတော့လောက်ရမယ်ရရအိုးအိမ်တွေကိုခင်ဗျားတို့စစ်တပ်နာမည်နဲ့ပဲလောက်ရမယ်ခင်ဗျားတို့စော့ပြတဲ့ပြားမပေးပဲခင်ဗျားနာမည်ဘလို့တက်လို့ရမှာတော့ပြန်လူတဲ့ဟာကိုခင်ဗျားပိတ်မင်တားစီနေတာခင်ဗျားတားစီပိုင်ခွင့်လည်းမရှိဘူးအကြားတယ်နော်သူတို့နာမည်လိုချင်တာသူတို့ကြောင့်သူများတွေမကူညီချင်တာပြည်သူလူထုတွေနားလေပါနော်အခုနင်တို့ဒုက္ခရောက်နေတာကိုတခြားသူတွေကမကြည့်ချင်လို့မဟုတ်ဘူးမကူညီချင်လို့မဟုတ်ဘူးဒီစစ်ခွေးတွေရအကြောင်းကနင်တို့လည်းသိပါတယ်နော်ဒါကြောင့်မို့အခု UN ကလူတွေလည်းပတ်စံမရှိဘူးပြီးသွားပြီမလူနိုင်ဘူးလို့ညင်းခံလိုက်ရတာစစ်ခွေးတွေဘာကြောင့်လဲဆိုသူတို့အကြောင်းကကဘာတိလေတခိုးတွေတောင်းစားတွေကြုံမျောတွေနင်ရငရုတ်ကချင်တွေပောက်လိုက်တဲ့ဤကိုတောင်ရှူခွေးမရှိဘူးဟုတ်ပြီလားပြည်တစာမရဲ့တာပြလို့ရှိအခုသူဘာပြောလဲဆိုလို့ရှိရင်ကျတော့ကြားရတဲ့တိုင်းနော်နင်ရတကသူများအကြောင်းတွေလိုက်ဖားကြည့်တဲ့အခါမှာနင်ကျတော့လဲဘလောက်ကူညီတယ်လဲလို့မင်းတဲ့အုပ်ဆောင်သူတွေ့တဲ့အခါမှာသူဘာပြောလဲငါတို့ဒီလဲကူညီဖို့အစီအစဉ်ရှိတယ်တဲ့အခုလောလောဆယ်စားဖို့ရန်အတွက်ဝတ်ဖို့ရန်အတွက်ရေးကြည့်တယ်နော်သူများအကြောင်းတောင်းနေအရန်အော်တာပဲလေနင်မလူရင်လဲမလူရသေးဘူးဆိုပြီးမှနင်ရဲ့ဒီအတင်းပြောတဲ့စင်ပေါ်ကနေပြောပြလိုက်လေနော်အသက်ကြီးတဲ့လူရှင်တော်တွေကိုကူညီတဲ့အခါတသိမ့်ပေးတာတောင်းနင်းပြောမဆုံးအောင်နင်းပြောတယ်အခုကျတော့နင်းမပြောနိုင်တော့ဘူးမဟုတ်လားရှက်တက်ရင်နင်းတေဖို့ကောင်းတယ်ဆိုတော့တိတ်မပြောချင်တော့ဘူးပြည်သူတွေအားလုံးကြမ်းမပြေရှူကြပါစေ